တကယ်နဲ့ငါဒီနေ့လာဒီနေ့လာတာ ဒီစီနဲ့နည်းနည်းဘယ်လိုလိုက်မှာလဲနေတော့ဝါနေဟောင်းအင်ဂျီကိုလည်းကြည့်တော့တော့လာတာနေ့အောင်လည်းကြည့်တော့အဲ့လိုမျိုးတယ် တကယ်နဲ့ငါလုံးဝ presentation ဆွရရဲတဲ့ နေ presentation စီရတယ် အေး ။အဲ့ဒီ presentation မြင်မှုနေရပဲအဲ့ဒါကြီးကကောင်းကောင်းပြီးတော့စုပ်ပြတ်တက်နေရပဲနေလို့ခါတော့ဘယ်လိုမျိုးစဉ်းစားလာလဲတိ။ဟာဒီကမှလည်းအဲ့ဒါဆင်းနေတာနည်းဆိုတာအဲ့ဒီနဲ့ထောက်ပြီးပြီးတော့ဒီမိကပါရပုံနဲ့အရင်ရုပ်ဆိုတာတင်လိုက်။အဲ့ဒီပြီးကြရပုံများကြီးပို့လိုက်တယ်။ ပြောဆိုအပြုတ်မှုတွေနဲ့တိမ်ငယ်အောင်လုပ်တဲ့ ဒီစီနဲ့နည်းနည်းဘယ်လိုလိုက်မှာလဲနေတော့ဝါနေဟောင်းအင်ဂျီကိုလည်းကြည့်တော့တော့လာတာနေ့အောင်လည်းကြည့်တော့ ပတ်ဝန်းကျင်မှာလည်းရှက်ရအောင်လုပ်တဲ့လူ အဲ့ဒီ presentation မြင်မှုနေရပဲအဲ့ဒါကြီးကကောင်းကောင်းပြီးတော့စုပ်ပြတ်တက်နေရပဲနေလို့ခါတော့ တခါတလေကျမတို့ဘဝတွေမှာတငယ်ချင်းအောင်ဆောင်နေဝင်လာတဲ့အနောက်ရှက်တွေကိုကျမတို့ကိုယ်တိုင်စစ်ထုတ်ပြစ်ခြင်းကကျမတို့ဘဝကိုပုံမကောင်းမှန်စေပါတယ်